မင်္ဂလာပါခင်ဗျာကျွန်တော်ထွန်းထွန်းသိမ့်ပါ DPP ရုပ်မြင့်တန်ကြားရဲ့မနက်၈နာရီအချိန်တော့ဆောသတင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်မြန်မာနိုင်ငံသတင်းကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုစုစွမ်းကြားမှာဖြစ်ပါတယ်ခင်ဗျာဒီနေ့ကနိုင်ငံရေးပါတီတွေမဲဆွယ်စည်းရုံးမှုရပ်နှားထားတဲ့နေ့ဖြစ်ပါတယ်မနက်ဆိုရင်မဲပေးရတော့မှာဖြစ်လို့ပြင်းပြင်းနဲ့ဖန်အမျိုးရဲ့အချိန်တွေကိုတောင်းရောက်သတင်းယူနေတဲ့ DPP သတင်းတော့ကိုအကာကိုတိုက်ရိုက်ဆက်တယ်မြန်မာကြီးမှာဖြစ်ပါတယ်ခင်ဗျာကိုအကာရေမနက်ဖြန်ကမဲပေးရမယ့်နေ့ဆိုတော့လေဒီဖန်အပြည်သူတွေရဲ့စိတ်ဝင်စားမှုကဒီနေ့မှာဘယ်လိုရှိနေလဲခင်ဗျာဟုတ်ကဲ့ပါခင်ဗျာဒီနေ့ဆိုလို့ရှင်တော့ကျွန်တော်ဒီမနက်6နာရီဝန်းကျင်ခရီးရပါတော့ဒီမြို့ပေါ်ကပြည်သူတွေတော်တော်များများကိုမေးကြည့်တဲ့အခါမှာတော်တော်များများကတော့ဒီမဲပေးဖို့ကိုတော်တော်စိတ်ဝင်စားကြပါတယ်မနက်သူတို့မိုးလင်းခရီးရတယောက်နဲ့တယောက်ကိုပြောနေကြတာကလည်းမနက်ဖြန်မဲပေးဖို့ကိုဘယ်လိုရှိကြလဲဟိုအဲ့လိုမျိုးပေါ့နော်မဲပေးမယ့်ကိစ္စနဲ့ပတ်သက်ပြီးတော့ပဲသူတို့ပြောဆိုနေကြတဲ့နေကိုကြားနေရပါတယ်ခင်ဗျာပြီးတော့လည်းကျွန်တော်အင်တာဗျူးလုပ်တော့လည်းအဲ့တိုင်းပါပဲဒါပေမဲ့တစ်ခုပဲရှိတာကတော့သူတို့အနေနဲ့မဲပေးဖို့ကိုဒီအသိပညာအားနည်းချက်လေးတွေတော့ရှိနေတာတွေ့ရပါတယ်ခင်ဗျာသိပညာအားနည်းချက်ဆိုတာတော့ဥပမာဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ဒီဟိုလွတ်တော်3ရက်မဲပေးရမယ်ဆိုတာကိုသူတို့သိကြတယ်ဒါပေမဲ့တခြားဟိုတိုင်းရင်းသားရေးဝန်ကြီးဒီအတွက်ပါမဲပေးရမယ့်သူတွေကဘယ်လိုမဲပေးရမယ်ဆိုတာကိုမသိကြဘူးသူတို့ရွေးချယ်မှန်းလဲဟိုအားနည်းနေကြတာပေါ့နော်အဲဒီအချက်တော့ရှိကြပါတယ်ခင်ဗျာကျန်တာကတော့ဟိုတော်တော်လေးစိတ်ဝင်စားကြပါတယ်ပြီးတော့လည်းတချို့ဆိုလို့ရှိရင်ဒီနေ့အထိဟိုမဲဆန္ဒရှင်တပ်တွေကလက်မှတ်ထုတ်ရမယ်ဆိုတာကိုမသိတဲ့သူတွေလည်းရှိနေကြပါတယ်ဟိုတကျန်တာကတော့ပေါ့နော်သူတို့ဟိုမနေ့ပြန်ကြတော့မှပဲဘယ်လိုဆက်လုပ်ကြမလဲဆိုတော့သိရမှာပေါ့နော်ဒါအားနည်းချက်တကတော့ဒီလောက်ထိရှိနေပါတယ်ဒီမနေ့ကပေါ့လေဒီပါတီဆိုင်ဘုတ်အလံတွေနောက်ဆုံးဖြုတ်သိမ်းရမယ့်နေ့ဆိုပြီးတော့ဒီမနေ့ကသတ်မှတ်တယ်ပေါ့လေဆိုတော့ဒီနေ့မှာရောအဲ့ဒီပါတီဆိုင်ဘုတ်အမှတ်သားတွေထပ်တွေ့ရတယ်မျိုးရှိတာခင်ဗျဘယ်လိုပုံစံမျိုးတွေတွေ့နေရလဲဟုတ်ကဲ့ပါခင်ဗျဒီနေ့ကတော့ကျွန်တော်ဒီဖအံမျိုးပေါ်မှာကြည့်ကြည့်တာကတော့လုံးဝနှီးပါမရှိတော့ပါဘူးလုံးဝနှီးပါဆိုတာဟိုတချို့ကြေးရွာဘက်တွေကတော့ကျွန်တော်အသေးစိတ်တော့မသိနိုင်ဘူးပေါ့နော်ဒါပေမဲ့ဒီမှဝင်ပြိုင်မဲ့ပါတီတွေတော်တော်များများလည်းသူတို့အကုန်လုံးကိုရကြည့်ရနေတဆင့်ညကလေးကသူတို့အပြီးဖြုတ်ထားတယ်လို့တော့ပြောကြပါတယ်ဒီမျိုးပေါ်မှာတော့လုံးဝမရှိတော့ဘူးလို့ပြောလို့ရပါတယ်ခင်ဗျဒီကားဒီမှာဆိုလဲတတ်ထားတာမရှိတော့ပါဘူးအဲတခြားပေါ့နော်တတ်ထားတာတွေတော့မရှိတော့ဘူးဒါပေမဲ့ခုနကကျွန်တော်ပြောသလိုပါပဲခင်ဗျကျွန်တော်ဒီအောက်ခြေဟိုတက်ဆိုင်ရာတက်ဆိုင်ရာဟိုအားပေးကြတဲ့ဟိုပါတီတွေအားပေးကြတဲ့ပြည်သူတွေအနေနဲ့ကတော့အခုချိန်ထိဒီအသိပညာပိုင်းလေးမှာလည်းသူတို့နည်းနည်းလေးလိုနေတယ်လို့ဟိုမြင်ရပါတယ်ခင်ဗျာဘာလို့လဲဆိုတော့တချို့ဆိုလို့ရှင်စိုက်ကယ်မှာကတ်ထားတာတွေအဲစသဖြင့်ပေါ့နော်အဲ့လိုမျိုးလှုပ်ထားတာတွေရှိတယ်ဟိုပါတီအမှတ်တစိတ်တွေပေါ့ဒါပေမဲ့သူတို့အဲ့ဒါကိုဒီနေ့ကိုခွာထားပဲဘယ်နှပြမဲပေးလို့ရှင်ဒါတွေကမဲရုံပြုံနေကိုဟိုမရောက်ရဘူးဆိုတော့သူတို့မသိကြဘူးအခုအားပေးတဲ့ပါတီကိုအားပေးတာပဲဘယ်သူမှထိခိုက်တော့မဟုတ်တာဆိုတဲ့ပုံစံမျိုးဟိုပြန်ပြောကြတယ်ပေါ့နော်ဒါကတော့ဟိုအကြောင်းမျိုးမျိုးကြောင့်ဟိုအားနည်းချက်လေးတွေရှိနေတယ်လို့တော့ကျွန်တော်ထင်ပါတယ်ခင်ဗျဟုတ်ကဲ့ပါဒါကတော့ဒီနေ့ပါတီဆိုင်ဖို့တည်ချင်နေပါခင်ဗျာဟုတ်ကဲ့ဒီဖန်ကလေကျွန်တော်တို့ကရင်ပြည်နယ်တစ်ခုလုံးမှာဒီပါတီနဲ့ကိုယ်စားလှယ်လောင်းတွေအများဆုံးဝင်ပြိုင်မယ်လို့လည်းသိရတယ်ပေါ့လေပြီးတော့မဲဆန္ဒရှင်တွေရထောက်ခံမှုကရောဘယ်လိုအခြေအနေမှာရှိနေလဲခင်ဗျာဟုတ်ကဲ့ပါခင်ဗျာဖန်မျိုးကတော့ဒီမဲဆန္ဒရှင်တွေရဲ့ပါတီထောက်ခံမှုက3မျိုးကျွဲတယ်လို့ပြောလို့ရပါတယ်ခင်ဗျာအဲကျွန်တော်ပထမတစ်ခုကတော့ကျွန်တော်ဒီကရင်ပေါ့နော်ဖန်မျိုးအခြေစိုက်ကရင်ပါတီတစ်ခုဖြစ်တဲ့ဖလုံဆိုပါတီပေါ့နော်ဒီပါတီကတော့ကျွန်တော်ပြီးခဲ့တဲ့2010ရွေးကောက်ပွဲမှာဆိုလို့ရှိရင်ကရင်ပြည်နယ်မှာအကြီးအကျယ်အောင်မြင်ခဲ့တာပေါ့နော်ကျွန်တော်ဒီကီနယ်ဝင်ကြီးနှစ်ပါးအထိပါသူတို့ရောက်သွားတဲ့ပါတီတစ်ခုပေါ့နော်ဒီပါတီတစ်ခုရှိပါတယ်နောက်တစ်ခုကတော့ကျွန်တော်လက်ရှိအင်အားကြီးပါတီတစ်ခုဖြစ်တဲ့ပြည်ခိုင်ပြိုးပါတီ NLD ပါတီပေါ့နော်ဒီမျိုးပေါ်မှာဆိုလို့ရှိရင်တော့အများစုကကျွန်တော်တို့ဒီဟို NLD ပါတီကိုထောက်ခံတာအားပေးတာပုံများတဲ့အနေအထားကိုတွေ့ရပါတယ်ဒါပေမဲ့ကျေးရွာဘက်တွေကျတော့ကျွန်တော်တို့ပြည်ခိုင်ဖြိုးကိုအားပေးထောက်ခံတဲ့သူတွေလည်းရှိကြပါတယ်ခင်ဗျဒါအကြိုက်ချင်းကွဲကြတဲ့သဘောရှိနေပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ခုနကပြောတဲ့အင်အားကြီးကရင်ပါတီဖြစ်တဲ့ဖလုံဆိုဝါပါတီပေါ့နော်ဒီပါတီကိုလည်းဒီကျွန်တော်တို့မြို့ပေါ်ကဒီကျေးရွာဖက်တီရောသူတို့ရဲ့အဓိကတော့သူတို့လူမျိုးတွေပေါ့ခင်ဗျသူတို့ရဲ့ဟိုကရင်လူမျိုးတွေအများစုလည်းခြိုက်နှစ်သက်ကြတာတွေရှိပါတယ်ခင်ဗျဒါပေမဲ့ဟိုအဲ့လိုမျိုးဟိုပြည်သူတွေရဲ့ခြိုက်နှစ်သက်မှုကတော့အဲ့လိုမျိုး၃ခုကွဲနေတာပေါ့နော်အဓိကသုံးခုခွဲနေတာဒါပေမဲ့ဘယ်ပါတီကတော့အားကောင်းဆုံးနဲ့မင်းများဆုံးရောက်သွားမလဲဆိုတာကိုတော့ဟိုမနက်ဖြန်ကြာမှရလက်ကိုပဲကျွန်တော်သိရမှာပေါ့နော်အခုခါတော့ရေဘူးရအဖြစ်တော့ဒီပါတီကြီး3ခုအဓိကပြည်သူတွေကြိုက်နေကြတယ်ဆိုတော့တွေ့ရှိရပါတယ်ခင်ဗျဟုတ်ကဲ့ကျေးဇူးပါကိုအကာကြီးဒါကတော့ဖန်အမျိုးမှာရွေးကောက်ပွဲသတင်းတွားရောက်ယူနေတဲ့ DPP သတင်းတော့ကိုအကာကိုတိုက်ရိုက်ဆက်တယ်မင်းများခဲ့တာ